Alome minglavashe technical Pantha pialechuzo vareshe. Tigani tamiro jawi mara YouTube ma chida video reko ama sadan thoa English sadan tho Korea Myanmar sadan tho pyaungchin ne soyen blo pyaya male sura ko tigani jawi ma phit pare dilo lo phu atwat le tamiro ri ya application takhu ma uma ataw ma pyu ba ne di ni ko law ma phit pare she so in tamiro assistant ko masakhen technical Pantha channel ko subscribe ma law ya di bu so le subscribe law twa khe ba video at the night notification yashi nai pho atwat le khana bak ton li ko ti khai lai ba so in tamiro assistant ko sa ja ya aw Hello မဲမင်္ဂလာပါပန်တာတက်ကနစ်ကင်မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ကိုအခုပဲ subscribe လုပ်ထားလိုက်ပါခေါင်းလောင်းလေးကိုနှိပ်ထားခြင်းအဖြစ် video အသစ်တင်တိုင်း notification ရယူလိုက်ပါဆိုရင်သမီးတို့ဒီနားမှာ YouTube ထဲကိုဝင်လိုက်မယ်ဆိုရင်ဒီမှာသမီးအင်္ဂလိပ်စာတန်းတို့ပါတဲ့ video တစ်ပုဒ်ကိုဖွင့်လိုက်မယ် English ဘာနော်ဆိုရင်ဒီအောက်မှာသမီးတို့ကဒီ video ကိုဆိုရင်ဒီ video ရဲ့အောက်မှာသမီးတို့တွေကစာတန်းထိုးတွေ့ရှိရမှာဖြစ်ပါတယ်သမီးတို့ကဒီမှာအင်္ဂလိပ်စာတန်းထိုးရှိပါတယ်သမီးတို့ကဗမာစာတန်းထိုးပြောင်းချင်တယ်ဆိုရင်ဘယ်လိုပြောင်းရမလဲဆိုတာကိုဆက်လက်ပြောပြသွားမှာဖြစ်ပါတယ်ဆိုရင်သမီးတို့ဒီအောက်မှာရှိတဲ့ share button ဒီ share button ကိုနှိပ်လိုက်ပါနှိပ်ပြီးတော့မှဒီမှာ copy link ဆိုတာလေးကိုနှိပ်လိုက်ပါဆိုရင်သမီးတို့ဒီမှာ copy link ဖြစ်သွားပြီဆိုရင်ထွက်မယ်ထွက်ပြီးတော့မှကိုကြိုက်တဲ့ browser ပေါ့နော်တင်တို့ကပဲ browser ကိုအသုံးပြုရလိုက်ကြိုက်လဲအဲ browser ကိုဝင်လိုက်ပါတမီးကတော့ Chrome browser ထဲကိုဝင်မှာဖြစ်ပါတယ်ဆိုရင်တမီးဒီမှာ Chrome browser ထဲကိုဝင်လိုက်ပြီဝင်ပြီးဆိုရင်ဒီအပေါ်မှာတမီးတို့ခဏက copy လုပ်လိုက်ထားတဲ့ link ကိုထည့်ပေးရမှာဖြစ်ပါတယ်ဆိုရင်ဒီမှာတမီး copy လုပ်လိုက်ထားတဲ့ link ကိုထည့်ပြီးပြီခဏလေးစောင့်ပေးလိုက်ပါဆိုရင်ဒီမှာသမီးတို့ခဏကဗီဒီယိုရောက်ရှိလာပါပြီဆိုရင်ဒီမှာကြည့်မယ်ဆိုရင်သမီးတို့တွေအင်္ဂလိပ်စာတန်းထိုးလာနေတယ်သမီးတို့ကမြန်မာစာတန်းထိုးလို့ချင်တယ်ဆိုရင်ဘယ်လိုလုပ်ရအောင်မလဲဆိုရင်ဒီပေါ်မှာ line အဆက်30ဒီအဆက်30ကိုနှိပ်လိုက်ပါနှိပ်ပြီးတော့မှသမီးတို့အရင်ဆုံး desktop size ကိုပြောင်းလိုက်ပါဆိုရင်ဒီမှာသမီးတို့ desktop size ပြောင်းနေပါတယ်ခဏလေးစောင့်လိုက်ပါဆိုရင်ဒီမှာသမီးတို့ desktop size ပြောင်းသွားပါပြီဆိုရင်သမီးတို့ဒီအောက်မှာနည်း zoom ဆွဲလိုက်မယ်ဆိုရင်ဒီမှာသမီးတို့တွေတွေ့ရမှာဖြစ်ပါတယ်ဒီ CC ပေါ့နော်ဒီ CC နှစ်ခုအကြောင်းကဘာလဲဆိုရင်သမီးပြောပြမှာဖြစ်ပါတယ်ဆိုရင်သမီးတို့ဒီ C ဆိုတာလေးကိုဒီမှာသမီးတို့ C နှိပ်လိုက်တယ်အောက်မှာအနီအောင်ပေါ်တယ်ဆိုရင်သူကဘာလဲဆိုရင်သူတို့စာတန်းထိုးလာမယ်နောက်တစ်ခုစာတန်းထိုးလဲလာမှာဖြစ်ပါတယ်ဒီမှာခဏလေးစောင့်လိုက်ပါဒီမှာကြည့်မယ်ဆိုရင်ဒီမှာအပေါ်မှာတစ်ခုအောက်မှာတစ်ခုနှစ်ခုတွေ့ရပါတယ်တမတို့ကအင်္ဂလိပ်နဲ့တစ်ခုမြန်မာလိုတစ်ခုပြောင်းချင်လဲရပါတယ်ဆိုရင်တမတို့ဒီ CC ဆိုတာလေးကိုဖွင့်ထားလိုက်မယ်ဖွင့်ပြီးတော့ဒီ setting လေးပေါ့နော်ဒီ setting လေးကိုနှိပ်လိုက်ပါနှိပ်ပြီးဆိုရင်တမတို့ဒီနားမှာ English ဆိုတာဖြစ်နေပါတယ်တမတို့ဒီ English ဆိုတာနှိပ်ပြီးတော့မှဒီအောက်က auto ဆိုတာလေးကိုနှိပ်လိုက်ပါနှိပ်ပြီးတော့မှဒီမှာတမတို့ Burmese ဆိုတာလေးကိုရှာလိုက်ပါဒီမှာ Burmese ပြီးဒီတိုင်း select လုပ်လိုက်ပါဆိုရင်ဒီမှာတမတို့တွေ့ရပါပြီEnglish လို့လည်းပါတယ်ဒီ English စာတန်းထိုးရပါဘလို့ပါလာတယ်ဆိုရင်သူတို့ video တင်ကြတဲ့သူတို့က English စာတန်းထိုးထပ်ထားတာဖြစ်တဲ့အတွက်ပေါ်တာဖြစ်ပါတယ်ဒီမှာတမီးတို့ရဲ့မြန်မာစာတန်းထိုးလည်းပေါ်သွားပါပြီဆိုရင်တမီးတို့ကဒီမြန်မာစာတန်းထိုးကိုပိတ်မယ်ဆိုရင်ဒီဘေးလေးမှာ CC ဆိုတဲ့ဟာလေးကိုပိတ်လိုက်မယ်ဆိုရင်တမီးတို့ရဲ့မြန်မာစာတန်းထိုးကပျောက်သွားပါပြီမြန်မာစာတန်းထိုးပြန်လို့ချင်တယ်ဆိုရင်အဲ့လေးကိုပဲပြန်နှိပ်လိုက်ပါဆိုရင်ဒီမှာတမီးတို့ရဲ့မြန်မာစာတန်းတို့ပြန်လည်ရရှိသွားပါပြီရှင့်ဒီဗီဒီယိုကတော့ဒီလောက်ပါပဲတင်တို့မရှင်းနိုင်ရှင်လဲ comment box မှာမေးမြန်းနိုင်ပါတယ်ရှင့်ဗီဒီယိုပြီးဆုံးကြည့်ပြီးတဲ့ပရိသတ်များအားလုံးကိုလည်း
အထူးကျေးဇူးတင်ပါတယ်ရှင်